မင်းတို့ရေမင်္ဂလာပါဆီယမ်မကတော့ခဏိတဆင်းရုံရဲ့စီးအိုတိုဂီတီယောက်ပါဆီယမ်မကငိမ့်စားဝန်ထမ်းတူဖြစ်လို့ပရိုက်တက်လုပ်ငန်းတွေကိုတွဲဖက်လုပ်ကင်နေတယ်တိုင်းရင်းသားလုပ်ငန်းရှင်တူဖြစ်ပါတယ်တောင်ကြီးမှာတော့ခဏိတဆင်းရုံ2005မှာစတင်ထောင်ခဲ့ပါတယ်ဆီယမ်မတို့ကဇေယျနည်းနည်းနဲ့ကောင်းဆုံးဝန်ဆောင်မှုပေးနိုင်အောင်စူးစမ်းလျက်ရှိပါတယ်မိမိတို့ကိုဝင်စားရှိရဲ့ဆို
ဒီနေ့ကျွန်တော်တို့ရဲ့အစဉ်ပြေစီကိုမနေ့စာနေ့လယ်စာညစာကိုခန်းထဲအရဝင်စားမှုပေးပါတယ်ဟင်းကားတွေလည်းစမတို့ထည့်ပြီးတော့တိုက်ကျွေးပါတယ်မိဖွားပြီးလို့ပြန်သွားတဲ့အိမ်ပြန်သွားတဲ့မိခင်တွေခက်ခဲမရှိအောင်လည်းစမတို့စေရင်ဝါနေပြီးတော့မိခင်တို့တို့တိုက်ကျွေးရေးအာဟာရကျွေးမွေးရေးတားဆက်ချာနေကလေးကာကွယ်စေးထိုးနေတွေကိုအားလုံးရှင်းလင်းတင် जा ပေးပါတယ်ရှင်တလပြီးလို့ပြန်လာတဲ့အခါမှာလည်းကလေးပါရမှုကြီးတွေကိုယ်တိုင်ကြည့်ရှုစစ်ဆေးပေးပါတယ်ကလေးမိဖွားရုံမကပဲအခြားယောဂများကိုလည်း ဆရာမကြီးများနဲ့ထိရောက်စွာကျမ်းမာရေးစောင့်ရှောက်မှုဝန်ဆောင်မှုပေးလျက်ရှိပါတယ်ရှင်